မင်္ဂလာမနက်ခင်းပါခင်ဗျာ။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်ဇန်နဝါရီလ14ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာ။ဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနေဆောင်ပူချိန်များမှာနေပြည်တော်မှာ19ဒီဂရီဆဲလ်ဆီယံ66ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ22ဒီဂရီဆဲလ်ဆီယံ82ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ19ဒီဂရီဆဲလ်ဆီယံ63ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသဂြိုလ်တုမှဖမ်းရရှိတဲ့ပုံညဘင်္ဂလားပင်လယ်အော်အနောက်အလယ်ပိုင်းနဲ့အနောက်တောင်ပိုင်းတို့မှာတိမ်အနှဲငယ်ဖြစ်တော်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အသင့်တက်မှတိမ်တူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးလုံးလုံးမှာတိမ်အသင့်တက်မှတိမ်တူထပ်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်အချိန်ဒီမှာဘင်္ဂလားပင်လယ်အော်အနောက်လယ်ပိုင်းနဲ့အနောက်တောင်ပိုင်းတို့မှာတိမ်အနှဲငယ်ဖြစ်တော်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အသင့်တက်မှတိမ်တူထပ်နေပါတယ်။မြန်မာပင်လယ်ပြင်မှာလည်းလိုင်းအနှဲငယ်မှာလိုင်းအသင့်တင်ရှိပါမယ်။လိုင်းအမြင့်မှာမြန်မာကဲရန်တစ်ယောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပေမှာ၆ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကျကျနဲ့ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးတချုံရပြီးတနင်္သာရီတိုင်းဒေသကြီးမှာတိမ်အသင့်အတင်ဖြစ်တော်မှာမယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတချုံရနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ38ဒီဂရီဆဲလ်ဆီယံ88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတချုံရပါမယ်။အမြင့်ဆုံးပူချိန်မှာ38ဒီဂရီဆဲလ်ဆီယံ88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခံမှန်းချက်မှာတိမ်အသင့်အတင်ဖြစ်တော်မှာမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီဆဲလ်ဆီယံ90ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။နောက်နှစ်ရက်အတွက်ခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ကြားမိုးတချုံရွာနေပါတယ်။ငင်းကလေးတည်နေတဲ့ကတော့ဒီကနေ့မနက်မြန်မာစံတော်ချိန်တနာ33မိနစ်38စက္ကန့်ချိန်မှာကတားမြင်ကလေးစကမ်းမှာအနောက်ဖက်58မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်ပင်လယ်ဘူးမြို့ရဲ့အရှိမြောက်ဖက်70မိုင်ခန့်ကွာမြက်လက်တီတို့24.12ဒီဂရီအရှိလောင်ကြီးတို့95.44ဒီဂရီအနက်4ကီလိုမီတာကိုဗဟိုပြုရေးအင်အားရစ်တာစကေး3.8အဆင့်ရှိအင်အားအနည်းငယ်ရှိတဲ့မြင်ကလေးတစ်ခုလှူရှားသွားကြောင်းတိုင်းထွာရရှိပါတယ်အခုတင်များခဲ့တာတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုယ်စိတ်နှပြချမ်းသာကြပါစေခင်ဗျာ